ကဲဒီနေ့ကျွန်တော်တို့သင်ခန်းစာအသစ်ကိုပြန်လေ့လာရအောင်ဒီနေ့လေ့လာမယ်အတန်ကကျတော့တာရဲ့အတန်ဖြစ်ပါတယ်တာကိုကျတော့မြန်မာလိုဒီလိုအတန်ထွက်တယ် e ပေါ့နော်သူ့ရဲ့အတန်ကကျတော့ကျွန်တော်တို့ပြီးခဲ့တဲ့lesson မှာတုန်းကတင်ထားသလိုပဲဒီအတန်ဗာလဲ e တာရဲ့ပြောင်းပြန်ပေါ့နော်ဒီအတန်ကိုကျတော့အတန်ရှည်ပြီးတော့ထွက်တယ်ဒီအတန်ကိုကျတော့အတန်တူပြီးတော့အတန်ပြုတ်တယ်အဲ့လိုဆိုတော့ဒီအတန်ကို e ဆိုပြီးတော့ပြောရတယ်နော်အဲ့ဆို e ဆိုပြီးတော့အတန်ပြုတ်မယ်အဲ့လိုဆိုရင်သူ့ရဲ့အတန်ဒီဘယ်လိုမျိုးအင်္ဂလိပ်စကားလုံးတွေမှာကြားရမလဲဆိုရင် sit sit ပေါ့နော်အဲ့ဒီမှာ dictionary မှာကြည့်မယ်ဆိုလို့ရှိရင်ဒီလိုမျိုးသူ့ရဲ့ phonetics အတန်ထွက်ကိုတွေ့ရလိမ့်မယ်ဒီလိုမျိုးရေးထားတာတွေ့ရလိမ့်မယ်အဲ့ဒါဆိုတော့သူ့ရဲ့အတန်ကပေါ့နော်ဒါက e နဲ့ e နဲ့ပေါင်းလိုက်တော့ sit နော်ဒါနဲ့ပေါင်းလိုက်တော့ sit ဖြစ်သွားမှာနော် okay အဲ့ဆိုတော့နောက်ထပ်တစ်ခုပြန်ကြည့်အောင်တာရဲ့အတန်ကကျတော့တလို့ရေးတယ်သူအတန်ပြုတ်မယ်ဆိုလို့ရှိရင် did ဆိုပြီးတော့အတန်ပြုတ်လုပ်တယ်အဲဆိုသူရဲ့အတန်ဒီပါလဲ did နော် d e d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 id နော်အဲဆိုနောက်ထပ် e အတန်ပါတဲ့အင်္ဂလိပ်စကားလုံးတွေပါရရှိသေးလဲစဉ်းစားရအောင်ဥပမာ itဆိုရင်လည်းပဲပါလဲ e အတန်ပါတယ် it နော် fill ဆိုရင်လည်းပဲပါရှိမလဲ fill နောက်ပြီးတော့bit ဆိုရင် bit နော်ကဲနောက်ထပ်ပါရှိသေးလဲ fit fit hit ဆိုရင်လည်းပဲ hit နော်တောင်ဆိုရင်တောင်တန်းတောင်တွေ hill နော် lit သူရတန်ထွက်တယ်ပါလဲ lit ဒါဆိုရင်little e lit lit little ဟုတ်ပြီနော်အဲဆိုရင်ဒီနေရာကျတော့တလောက်နဲ့ပဲဒီ e ဆိုတဲ့အတန်ကိုထားလိုက်ရအောင်နော်